ခုကျွန်တော်တင်ကန်းစာကိုဆက်လိုက်ကြအောင်အဲ့တော့အရင်ဆုံးကျွန်တော်တို့နော် partial error ကို partial weight ing နဲ့ရှိတာကို equation လေးပြန်ပြီးတော့ထုတ်ကြည့်အောင်အဲ့တော့အရင်ဆုံးကျွန်တော်တို့ဒီကောင်ကိုဖြေရှာကြည့်အောင် partial error ကို partial net output နဲ့ရှိအဲ့တော့ error function ကအခု weight အတွက်ဆိုလို့ရှိရင် error function က partial net out နဲ့ရှိမှာเนาะအဲ့တော့ error function ကဘယ်လောက်ရှိမလဲဆိုတော့ half t minus net out square ပေါ့သူ့ကိုရှိမယ်ဆိုလို့ရှိရင်ဒါဆိုရင်တော့ inner outer shape ပေါ့နော် outer shape မြောက် inner shape outer shape မယ်ဆိုတော့2ကဒီကိုရောက်လာမယ်2ကိုဒီရောက်လာမယ်ဆိုတော့2နဲ့half နဲ့ဆိုတော့1ဖြစ်မှာပေါ့နော်ပြီးလို့ရှိရင်ပြန်ရေးမယ်သူက t minus net out power 1ပေါ့နော် power 1အမြောက် inner shape ပေါ့နော် inner shape မယ်ဆိုလို့ရှိရင်တော့d ကို shape မယ်ဆိုရင်တော့constant ဖြစ်ပြီးတော့ဒီကောင် net out ကို shape မယ်ဆိုရင်တော့သူက power 1ပဲမို့လို့သူက minus 1ရပါလိမ့်မယ်အဲ့တော့ဘာရမလဲဆိုတော့ partial error ကို partial net out နဲ့ရှိရင်အဖြေကဘာရမလဲဆိုတော့ net out minus d ရမှာပေါ့နော်ဟုတ်ပြီနောက်တစ်ခု net out ကိုကျွန်တော်တို့ net in နဲ့ရှိမယ်နော် net out ကို net in နဲ့ရှိမယ်ဆိုလို့ရှိရင်တော့ကျွန်တော်နောက်တစ်ယောက်နဲ့တွက်လိုက်မယ် partial net out partial net out ကို partial net in နဲ့ရှိမှာပေါ့နော်အဲ့ခါကျတော့ output function ကဘာလဲဆိုတော့1 by 1 plus exponential power minus net in ဖြစ်ပါတယ်เนาะအဲ့တော့ function ကအဲ့ခါကျတော့အခုရှိမယ်ဆိုရင် partial အောက်မှာ partial net out ပေါ့เนาะဒီထဲမှာဘာရှိမလဲဆိုတော့1 by 1 plus exponential power minus net in ဖြစ်ပါတယ်เนาะဒီကောင်ကိုကျွန်တော်တို့ရှင်းကြည့်အောင်တော့ဒီကောင်အောက်မှာ minus 1ဗျာ minus 1ဆိုတော့sorry အောက်မှာ power 1ဗျာ power 1ဆိုတော့ minus 1ရမှာပေါ့เนาะminus 1ရမယ်1 plus exponential power minus net in power minus 1ရမယ်minus 1ရမယ်ဆိုတော့သူကိုရှေ့လိုက်မယ်ဆိုရင်minus outer shape ပေါ့နော် outer ရင်shape မယ်ဆို1 plus exponential power minus net in ဒီကောင်ကဘယ်လောက်ဖြစ်တယ်လဲဆိုတော့ minus 2ဖြစ်သွားမယ်ပြီးလို့ရှိရင် inner shape အဲ့တော့ inner shape မယ်ဆိုတော့1တော့ constant ဆိုတော့0ဖြစ်သွားမယ် exponential ကိုရှေ့ရင် exponential ပဲပြန်ရမယ် exponential power minus net in ပဲရမှာပေါ့နော်အဲ့ခါကျတော့သူ့ကိုတမျိုးလေးပြောင်းရေးကြည့်မယ်ဆိုလို့ရှိရင်ဘယ်လိုရေးရမလဲဆိုတော့ exponential power minus net in by 1 plus exponential power minus net in square sorry ဟို minus ကျန်ခဲ့တယ်เนาะ minus ကျန်ခဲ့တယ်အဲ့တော့ minus နဲ့ minus ဆိုတော့ plus အဲ့တော့ဒီကောင်ရမှာပေါ့เนาะအဲ့ဒီကောင်ကိုလည်းကျွန်တော်တို့ပြန်ပြင်ပြီးတော့ရေးကြည့်အောင်ပြန်ပြင်ရေးမယ်ဆိုတော့1 plus exponential power minus net in 1 မြောက် exponential power minus net in by 1 plus เนาะတူပဲဒီကောင်နဲ့ဒီက square ဆိုတော့ exponential power minus net in ပေါ့အဲ့တော့သူ့ကိုကျွန်တော်တို့ plus 1 minus 1နဲ့ကျွန်တော်တို့ပေါင်းပေးလိုက်လို့ရှိရင်ဘယ်လိုရေးလို့ရလဲဆိုတော့ဒီဘက်ပိုင်းကဘယ်လိုရေးလို့ရမလဲဆိုတော့1
plus exponential power minus net in by 1 plus exponential power minus net in ပြီးတော့ minus 1 by 1 plus exponential power minus net in ရမှာပေါ့ 1 plus exponential power minus net in ပေါ့နော်အဲ့တော့ 1 by 1 plus exponential power minus net in မြောက်ဒီမှာက1 minus 1 by 1 plus exponential power minus net in ပေါ့နော်အဲ့တော့1 by 1 plus exponential power minus net in ဆိုတာဒီကောင်ဘာလဲဆိုတော့ function ပဲလေเนาะnet in ဝင်ပြီးတော့ output ပြန်ထွက်လာမယ့် function ပဲเนาะအဲ့ခါကျတော့သူ့ကိုဘယ်လိုရေးလို့ရမလဲဆိုတော့ output ပဲပေါ့เนาะအဲ့တော့ခါကျတော့ net out မြောက်1 minus net out လို့ရေးလို့ရပါတယ်เนาะဒါပါပဲအဲ့တော့နောက်တစ်ပိုင်းကိုကြည့်အောင်နောက်တစ်ပိုင်းကဘာလဲဆိုတော့နောက်တစ်ပိုင်းကဒီကောင်နောက်တစ်ပိုင်းကဒီကောင်เนาะဒီကောင်တော့လွယ်ပါတယ်ဒီကောင်က partial net in ကိုသက်ဆိုင်ရာ partial weight နဲ့เนาะ weight တန်ဖိုးတစ်ခုနဲ့ရှိတာတော့ဒီကောင်ကတော့ဘာလဲဆိုဒီကောင်ကသူ့ရဲ့ function ကsummation of เนาะ wig နဲ့ hi နဲ့ရှိတာပဲလေအဲ့တော့အခါကျတော့သူရှိရင်တော့ hi ပဲရမှာပေါ့เนาะ hi ပဲရမယ်အဲ့တော့ဒါကိုပြန်ပြီးတော့ချုပ်ပြီးတော့ရေးတော့မယ်အားလုံးကိုရေးတော့မယ်ဆိုရင်partial e ကို partial weight ig နဲ့ရှိတယ်ဆိုတာကnet out minus target တန်ဖိုးမြောက် net out မြောက်1 minus net out မြောက်ဘာလဲဆိုတော့ hi ပဲပေါ့เนาะအဲ့တော့ခုနကတော့ gradient descent မှာတော့net weight တန်ဖိုးရှာတယ်လေ landing rate မြောက်partial derivative เนาะlanding rate မြောက် gradient net ig ကိုရှာခဲ့တာကgradient descent ဆိုတော့ minus alpha အမြောက် partial error ကို partial weight ig နဲ့မြောက်တော့ဆိုတော့ဒီမှာဒီတန်ဖိုးကိုရပြီเนาะဒီတန်ဖိုးရပြီဆိုတော့အဲ့တော့ဒီ weight တန်ဖိုးအသစ်ဖြစ်လာမဲ့ weight တန်ဖိုးကဘယ်လောက်လဲဆိုတော့ခါကျတော့အသစ်ဖြစ်လာမဲ့ weight တန်ဖိုးကဒီကောင်ပေါ့ w ပေါ့เนาะဒီကောင်က wgi လေးကဘာလဲဆိုတော့အဟောင်းတန်ဖိုးပေါ့เนาะ w o ပေါ့เนาะဒီကောင် ig ပဲ o ကိုဘာနဲ့ပေါင်းမလဲဆိုတော့အခုထပ်တွက်လို့နေရလာတယ်နည်းနည်းတိုးလာမယ် weight ပမာဏပေါ့เนาะ wig နဲ့ပေါင်းရမှာပါပဲเนาะအဲ့တော့ wig ကိုဘာနဲ့ပေါင်းမှာလဲဆိုတဲ့ခါကျတော့ minus alpha အမြောက်ဒီကောင်ပေါ့เนาะ partial error by partial wig ပေါ့เนาะဒါပါပဲအဲ့တော့ပြန်ပြီးချုပ်ပြောရမယ်ဆိုလို့ရှိရင်တော့ weight နဲ့ bias တန်ဖိုးတွေကိုအစာအုပ်သတ်မှတ်တာ forward pass မှာက random သတ်မှတ်ပါတယ် random သတ်မှတ်ပြီးတဲ့အချိန်ကျမှ training data တွေကနေပြီးတော့ input data တွေကိုကျွန်တော်တို့ကဒီ neural network တွေကိုထည့်ပြီးတော့ကျွန်တော်တို့က train လိုက်တယ်အဲ့လို train နဲ့ forward pass လုပ်ပြီးတော့ output တန်ဖိုးထွက်လာပါတယ်เนาะ weight တွေနဲ့မြှောက်တယ် bias တွေနဲ့ပေါင်းတယ်သက်ဆိုင်ရာเนาะဒါပဲကျွန်တော်တို့ algebra အခန်းမှာတော့ရေးခဲ့တဲ့ကောင်ပေါ့နော်algebra အခန်းမှာတော့ပြခဲ့တဲ့ကောင်ပေါ့ forward pass ကနေအဲ့လိုတန်ဖိုးတွေထွက်လာတယ်အဲ့တော့ရရှိလာတဲ့တန်ဖိုးတွေကျွန်တော် output ရှာတယ် loss function cost function နဲ့เนาะ loss function ဆိုရင် weight တစ်ခုချင်းစီ output တစ်ခုချင်းစီဖြစ်မှာပေါ့နော် cost function ဆိုရင် weight အားလုံးရဲ့เนาะ output အားလုံးရဲ့ cost function လေးပေါ့နော်weight ဒီအားလုံးရဲ့တန်ဖိုးဒီ total cost function နဲ့ပဲကျွန်တော်တို့တွက်ပြီး error ပမာဏကိုတီးသွားအောင်လုပ်တာပါเนาะအဲ့တော့ cost function နဲ့ထည့်တယ်ပြီးလို့ရှိရင် error ပမာဏရပြီးတော့ error ကို0ဖြစ်အောင်ရှော့ဖို့အတွက်ဆိုလို့ရှိရင် gradient descent
နဲ့ chain rule ကိုသုံးပြီးတော့ weight နဲ့ bias တန်ဖိုးတွေကိုပြောင်းလိုက်တာပါเนาะအဲ့တော့ weight နဲ့တန်ဖိုးတွေကိုဘယ်လောက်ပြောင်းမယ်ဆိုတာတော့မရှိဘူးကျွန်တော်တို့လိုချင်တဲ့ target တန်ဖိုးရောက်အောင်ပဲကျွန်တော်တို့အလေးထားတယ်เนาะအဲ့ပုံမူတည်ပြီးတော့အထဲမှာဖြစ်ရှင်လို့ဖြစ်ပြတယ်ကျွန်တော်တို့ပြောင်းလိုက်တဲ့သဘောပါပဲเนาะ okay အဲ့တော့ဒီ calculus and neural network introduction ကတော့ဒီလောက်ဆိုရင်လုံလောက်ပါပြီဆက်လက်ပြီးတော့ neural network အသေးစိတ်ကတော့ neural network အခန်းမှာတွေ့ပါမယ်ကျေးဇူးတင်ပါတယ်